Hey guys, I'm Yadanar. Welcome back. That's why videoလေးကိုတူကြည့်လိုက်ကြမယ် ပထမဆုံး PhotoRoom app ကို Play Store မှာ download ဆွဲမယ် install တင်ပြီးွားရင် app ထဲကိုဝင်ပြီးတော့ start from photo နှိပ်ပါမယ် gallery ထဲဝင်ပြီးတော့အသုံးပြုမဲ့ပုံကိုရွေးပါမယ်နောက်ခံ background ကိုအနက်ရောင်လေး black ဆိုတာကိုရွေးပြီးတော့ export ကိုနှိပ်ပါမယ် save to gallery ဆိုရင်တော့ gallery ရဲ့ကိုရောက်ပါပြီPicsart app ထဲကိုဝင်ပါမယ်အပေါင်းပုံစံလေးကိုနှိပ်မယ်ပြီးရင်ခုနက PhotoRoom မှာပြင်ထားတဲ့ဓာတ်ပုံလေးတစ်ပုံကိုရွေးလိုက်ပါမယ် tool ဆိုတဲ့နေရာကိုနှိပ်မယ်ပြီးရင် cross ဆိုတဲ့နေရာမှာ story site ရွေးမယ်ပြီးရင်အမှန်ချစ်လေးနှိပ်ပါမယ်အမှန်ချစ်လေးနှိပ်မယ်ခုနကရွေးထားတဲ့ဓာတ်ပုံလေးကို add photo ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဓာတ်ပုံလေးစားထိုးပါမယ်အဲ့ဒီ step မှာဆိုလို့ရှိရင်ဓာတ်ပုံကို10ပုံထည့်ခြင်းလား12ပုံထည့်ခြင်းလားကြိုက်တယ်လို့ယူလို့ရပါတယ်အများဆုံးတော့10ပုံပဲလက်ခံပါတယ် Picsart မှာကြတော့ဓာတ်ပုံကိုထောက်ပြီးတော့ background ဖြောက်ပါမယ် background ကိုဖြောက်ပြီးတော့လူကြီးပဲတက်တက်ကို outline လေးထည့်ဖို့အတွက်အရှိမပြခဲ့သလိုပဲနောက်ထပ်ဓာတ်ပုံကိုထပ်ပြီးတော့လုပ်ပါတယ်ပုံလေးကိုလက်နဲ့ဖိဆွဲပြီးတော့ပြထားသလိုမျိုးအကျဉ်းကျယ်လုပ်နိုင်ပါတယ်outline ထည့်ဖို့ကအတွက်ကြတော့ outline ထည့်ခြင်းတဲ့ပုံလေးကိုထောက်မယ်ပြီးရင်ဟိုဘက်အစွန်ဆုံးက border ဆိုတဲ့ဟာလေးကိုနှိပ်မယ်အဲ့ကြရင်သူကလူရဲ့ပုံစံတိုင်းလေး outline လေးပေါ်လာပါမယ်ပုံနေအားလုံးထည့်ပြီးွားရင်ဆိုရင်တော့အမှန်ချစ်လေးကိုနှိပ်ပါမယ်ပြီးတော့တပုံပုံထပ်ထည့်ခြင်းသေးရဆိုရင်လည်း add photo ကိုနှိပ်ပြီးတော့နောက်ထပ်ပုံတွေထပ်ထည့်သွင်းနိုင်ပါတယ်အရှိရပုံတွေမှာပြခဲ့တဲ့လိုမျိုးပဲ background ဖြောက်တယ်ပြီးရင် outline ထည့်ပါတယ်အားလုံးပြီးွားရင်ဆိုလို့ရှိရင်တော့အမှန်ချစ်လေးကိုနှိပ်ပြီးတော့ download ဆွဲတဲ့သင်္ကေတလေးကိုနှိပ်လိုက်ရင်ဒီဓာတ်ပုံလေးက gallery ထဲကိုရောက်သွားပြီပဲဖြစ်ပါတယ်